အမေရိကန်မှာဗုဒ္ဓဘာသာပြန်ပွားတော်မူလား Walk for Peace ဆိုတဲ့ဗုဒ္ဓဘာသာဘုန်းတော်ကြီးတွေရဲ့အမေရိကန်နိုင်ငံအတွင်းငြိမ်းချမ်းစွာလမ်းလျှောက်ခြင်းခရီးစဉ်ကအခုတလော social media မှာနာမည်ကြီးနေပြီးလူစိတ်ဝင်စားမှုလည်းမြင့်တက်နေပါတယ်။ဒီခရီးစဉ်ကိုဆရာတော်ဥပဒညာကာရကခေါင်းဆောင်ပြီးမိုင်မောင်း26300တီတီကိုငြိမ်းချမ်းစွာလမ်းလျှောက်နေတာပဲဖြစ်ပါတယ်။ဆရာတော်ရဲ့ရည်ရွယ်ချက်မှာငြိမ်းချမ်းရေးကိုဖော်ဆောင်ဖို့အတွက်ရည်ရွယ်တာမို့အမေရိကန်တွေရဲ့ social media မှာတော့လူစိတ်ဝင်စားမှုမြင့်တက်နေပါတယ်။ဒေသခံအမေရိကန်ပြည်သူတွေကလည်းဆရာတော်တွေဖြတ်သွားမဲ့လမ်းတစ်လျှောက်မှာစောင့်ဆိုင်ပြီးအစားအသောက်တွေနဲ့လမ်းခီးမှာလိုအပ်မဲ့အသုံးဆောင်တွေကိုလှူဒန်းနေကြပါတယ်။ဒီလိုလှူဒန်းနေကြတဲ့သူတွေအထက်မှာဗုဒ္ဓဘာသာဝင်မဟုတ်တဲ့အခြားဘာသာဝင်တွေအများကြီးပါဝင်နေတာကိုလည်းတွေ့ရပါတယ်။ဘာသာရေးအစွဲမရှိပဲဆရာတော်တို့ရဲ့ရည်ရွယ်ချက်နဲ့လုပ်ရက်ကိုလေးစားကြည်ညိုကြလို့အားပေးကြိုဆိုနေကြတာဖြစ်ပါတယ်။တော်ယုံလူတွေမလွတ်နိုင်တဲ့မိုင်မောင်း2300လမ်းလျှောက်ခြင်းခရီးကိုဗုဒ္ဓဘာသာဘုန်းတော်ကြီးတွေကလှုပ်ဆောင်နေတာလည်းဖြစ်ပါတယ်။အခုဆိုရင်ဘုန်းတော်ကြီးတွေရဲ့လုပ်ရက်ကိုလေးစားလွန်းတာကြောင့်အခြားဘာသာဝင်တွေကိုယ်တိုင်ကဆရာတော်တွေကိုလာရောက်ဖူးမြော်ပြီးတရားဒေသနာတွေနာကြားကြတယ်လို့သိရပါတယ်။ဆရာတော်တွေကလည်းလာရောက်ဖူးမြော်ကြသူတွေကိုကျင်ကျင်နာနာဆက်ဆံကြပြီးပရိတ်ကျိုးလက်ပတ်များကိုလည်းလက်ဆောင်ပေးပါတယ်။ဗုဒ္ဓဘာသာဝင်တွေအလွန်နှဲပါတဲ့အမေရိကလိုနိုင်ငံမှာဘုန်းတော်ကြီးတွေရဲ့လုပ်ရက်ကိုအခြားသောဗုဒ္ဓဘာသာဝင်များကလည်းကြီးညိုလေးစားနေကြပါတယ်။အမေရိကန်ပြည်သူအခြားဘာသာဝင်များကလည်းဘုန်းတော်ကြီးတွေရဲ့လုပ်ရက်ကိုကြည့်ပြီးဗုဒ္ဓဘာသာကိုစိတ်ဝင်စားမှုတွေမြင့်တက်လာတယ်လို့သိရပါတယ်။ဒါကြောင့်လည်းမြန်မာနိုင်ငံမှာရှိတဲ့ဘုန်းတော်ကြီးအချို့ကအမေရိကန်မှာဗုဒ္ဓဘာသာဝင်လူဦးရေရဲ့တိုးပွားလာတော့မယ်လို့ခန့်မှန်းနေကြတာပါ။အရန်ကိုငင်းချတဲ့ကျွန်တော်တို့ရဲ့ဗုဒ္ဓဘာသာကိုအခြားဘာသာဝင်တွေကစိတ်ဝင်စားမှုမြင့်တက်လာတယ်ဆိုတာအရန်ကိုကောင်းတဲ့အချက်ပါ Walk for Peace အဖွဲ့ဝင်ဖုန်းတော်ကြီးတွေအထက်လဲတာရုခေါ်လိုက်ကြပါဦးရှင်